ဒီကံပဲဆိုတာကိုယ်ခန္ဓာကိုယ်ကိုအလိုမလိုက်နဲ့တယ်လို့ပြောတာအဲ့တော့ညောင်းတိုင်းပြင်ရာတိုင်းကိုယ်ဆိုရင်ဒါကာမတဝါတဲ့တက်တာလိုချင်တာတတဝါတိုင်းတက်တာကြိုက်တာပဲဟမ်အဲ့ဒီနေရာတောင်ဒီလိုလေးညောင်းရင်ဟိုလိုလေးပြောင်းအိတ်တာဟမ်
ဆင့်တန်းရှိတဲ့တတ္တဝါကြတော့စိတ်ဓာတ်ခွန်အားမျိုးရိုးအဆင့်တန်းအဆင့်မြင့်တဲ့တတ္တဝါတွေကြတော့ရှင်သိဆိုတာတောရုတနင်ကေတရာဇာရှင်သိမင်းတောကိုအုပ်ချုပ်တဲ့မင်းပေါ့ဗျာအစိုးရတဲ့အစိုးရတဲ့တတ္တဝါရှင်သိဟာအိတ်တဲ့နေရာမှာလက်ပေါ်ကိုမေးတင်ခြေတော့ဆန်းဆန်းထားပြီးတော့အမိကလေးထားတဲ့နေရာခေါင်းကလေးထားတဲ့နေရာမှတ်ထားတယ်သူကအဲ့ဒီအတိုင်းလေးအိတ်လို့နိုးလာတဲ့အခါအမိလေးနေရာပြောင်းနေတောင်အဲ့နေအစာထွက်မရှာဘူးတဲ့သူ့ကိုယ်သူပြစ်ဒဏ်ပေးတယ်ဘုရားရှင်ကိုရောင်မြတ်ကြီးဒီဥပမာပေးထားတာကိုပြန်ကြည့်ရင်ခင်ဗျားတို့လှုပ်စေခြင်းလို့လားမလှုပ်စေခြင်းလို့လားအေးအခုကမ္မထန်တရားတွေဒါဥစဉ်ပြောတာနာမည်ကြီးကျင်တော့စတန့်မျိုးစုံထွင်နေတာနေမျိုးစုံစတန့်ထွင်နေတာတကယ်သမယိုးကြလမ်းကြောင်းကြီးအလုံးသိပြီးသားကြီးကိုကလော်ပစ်ခြင်းတယ်ဆန့်ကျင်ဘက်လှုပ်ပစ်ခြင်းတယ်အဲ့ဒါတရားပျက်စီးခြင်းခေါ်တယ်ရှင်းလားကိုယ်မှာစိတ်သက်ခွန်အားမရှိတိုင်းငြိမ်ငြိမ်မထိုင်နိုင်တိုင်းငြိမ်ငြိမ်ထိုင်တာကိုအပြစ်ပြောနေတယ်ဟမ်အဲ့တော့ငြိမ်ငြိမ်မထိုင်နိုင်တဲ့လူသီးမခံနိုင်တဲ့လူတွေကအကြိုက်ဖြစ်သွားတယ်တရားနဲ့လျော်သေးသလားဆိုတော့မလျော်ပါဘူး။ဟုတ်တယ်။ထတ်နိုင်သမျှတိခံမှာလုံးလုံးမခံနိုင်တော့ဘူးလားပြင်တာပေါ့။သို့တော်လည်းပဲကိုယ်ခန္ဓာကိုယ်အလိုလိုက်လိုက်ရတာအရှုံးပေးလိုက်ရတာတော့သတိထားအောင်ရှင်းသလား။ကာမတဝတ္တိဒိဋ္ဌာတဝတ္တိတွေကြောင့်ခန္ဓာအလိုလိုက်လိုက်ရတာတိခံခြင်းမိဝဲခြင်းမိဝဲခြင်းဆိုတာဒီအစာအသောက်အသုံးအဆောင်ခန္ဓာကိုယ်စားဝတ်နေရင်းနဲ့ပတ်သက်တာတွေမမိဝဲလို့ရမလားမရပါဘူး။စွမ်းသင်္ကန်းကြောင်းဆေးယဟန်ဆိုရင်ဒီလိုပြောထားတာ။အဲ့တော့ယဟန်လို့ပြောတော့စွမ်းမြန်မာလို့ပြောတို့အရက်လို့ပြောတော့ဓမင်းဟမ်ဓမင်းဟင်းလျာအစာအာဟာရမစားလို့ရမလားမရပါဘူး။သင်္ကန်းအဝတ်ထည်မဝတ်လို့ဖြစ်မလားမရပါဘူး။ရှင်းဘူးသူ့အနေနဲ့သူထိုက်တန်သလိုလုံခြုံအောင်တော့ဝတ်ရမှာသူ့နေရာနဲ့သူထိုက်တန်အောင်အစင်တန်းမိအောင်တော့ဝတ်နေရမှာပဲဟုတ်ပလားဒါအဝတ်စားဝတ်လို့ပြောစရာမလိုလူအများတဲ့ပွဲနေပွဲတိုင်းသွားတယ်ကိုတရားအထုတ်ဖို့လာတာကစအိမ်မနေသလိုပေဆုပ်ဆုပ်လို့လာလို့ရမလားမရဘူးလေတတ်တတ်ရက်ရက်တော့ဖြစ်လာမယ်မလာတာလာတာသာသာဟမ်ဒါမှမဟုတ်ကျောင်းယောဂီဆိုရင်မင်းတို့အဖြူအညူအတတ်နိုင်ဆုံးဝတ်ပြီးရင်တန်တန်ပြတ်ပြတ်နေအင်းကြီးကျယ်သီးတွေအထက်တလုံးအောက်တလုံးလွဲမတတ်နဲ့နော်အောက်ကအနဲ့ရောင်အပတ်ကြီးနဲ့လည်းထွက်မလာနဲ့ဟမ်ယောဂီတထလာအိမ်မုံစုံပွားနဲ့အထက်ဆင်ကအောက်ဟမ်ဒါဆိုတဘာဝကြမလားချစ်တင်သလားအဲ့ဒါမိဝဲရမယ်တရားမိဝဲနေတာမိဝဲရင်းနဲ့တော့ဆင်ကျင်မှုတော့ရှိရမှာပေါ့ဘီးပြီးရောတော့ရှောက်မလုံးနဲ့ဟမ်ရှင်ဘရင်ဆိုရင်တော့ဘရင်အဝတ်စားပါရမှာပေါ့ဗျာဒီဝတ္တပတိအရိသောရတ္တိမဘာတိစန္ဒီမခမရတို့ရွတ်နေတာပဲဟမ်သဘောပါသလားနေမင်းဟာနေမှထွန်းလင်းတယ်လဟာညမှထွန်းလင်းတယ်ခတ္တိယမင်းမျိုးဟာမင်းမြောက်တန်စာဝတ်စားထားမှတင်းတယ်တာဟမ်ကောသလမင်းကြီးအမတန်ဖုံးတို့ကိုကြည့်တာပဲဖះစီဝင်ကြောတဲ့အခါဘယ်တော့မှသူ့မင်းမြောက်တန်စာကိုဝတ်ပြီးတော့ဖះထံမသွားဘူးသာသူရဲ့ရိုသေကိုင်းဆိုင်မှုနော်မင်းမြောက်တန်စာကိုကျောင်းဘဝထားခဲ့ပြီးတော့ဘုရားသွားဖူးနေတယ်အဲ့ဒီမင်းမြောက်တန်စာတွေယူပြီးတော့ဟိုမှာသူ့သားကမင်းတက်လို့သွားတယ်ဟမ်အဲ့တော့ဘုရားဝင်ဖူးလို့များကောသလမင်းပြုတ်သွားတာလားမဟုတ်ဘူးသူအကြောင်းကျိုးကုန်သွားပြီဒါပေမဲ့ရှင်ဘရင်ဟာလည်းဘရင်ဝတ်စားနေမှာတင့်တယ်တယ်ဒါလေးပြောချင်တာဟိုမှာအဝတ်စားပါသွားတာနဲ့ဘရင်မဟုတ်တော့ဘူးဖြစ်သွားတယ်စင်သားကြီးဟင်အဲ့တော့သူ့နေရာနဲ့သူ့လူမအဝတ်အေးဓာတ်တန်သာလိုရမှာပဲဒါအစင်တန်းရှိတဲ့လူမနားလေတာဟင်အစင်တန်းမရှိတဲ့မလို့တရားသွားထိုင်မှာကိုစီသွန်းလုံနေတာမဟုတ်ဘူးတတ်တတ်ရရတော့ဖြစ်ရချက်ချက်ရရတော့ဖြစ်ရဒူးနေရာဒူးတော်နေရာတော့အဲ့တော့မိဝဲတင်တာကိုမိဝဲရမှာပဲဒါကိုမလို့တို့ကတော့ဒါတွေပယ်လိုက်ပြီမလုပ်ပါနဲ့အဲ့ဒါတရားရတဲ့အတန်မဟုတ်ဘူးအများကြီးအဲ့လိုတင်စရာတွေနဲတချို့တပည့်တော်တို့ကတရားလုံနေတော့ဒါတွေကိုစိတ်ကုန်တယ်ဒီလူတွေနဲ့ကိုမနေကြတော့
လူတွေနဲ့မနေချင်းဘယ်သူနဲ့သွားနေမလဲ။ဟမ်လူဟာလူလိုပဲနေရမယ်လူထဲမှာပဲရှိရဟမ်တတ္တလောကလူသားဖြစ်လာပြီဆိုလူဆိုရင်လူအတိုင်းဝိုင်းနဲ့နေရမှာပဲတရားသိတဲ့လူနဲ့မသိတဲ့လူဘယ်သူကပို့ပြီးတော့သဟဇာတဖြစ်အောင်နေနိုင်မလဲတရားသိသွားတဲ့ပုဂ္ဂိုလ်ကစင်ကျင်တတ်သွားပြီလောဘကြီးသူကိုလည်းမြင်တတ်တယ်ဒီလူမားနေတာမဟုတ်ဘူးလောဘမားနေတာဒီလူမားနေတာမဟုတ်ဘူးဒေါသမားနေတာသူ့ရင်ထဲကလောဘသူ့ရင်ထဲကဒေါသကိုငါဘလို့တတ်နိုင်အတတ်နိုင်ဆုံးကူပြီးတော့ငြိမ့်ပေးရမလဲမေတ္တာထားရသွားတယ်ကရုဏာထားရသွားတယ်ဩမတိကြသေးလို့မားနေတာသူတို့အတိတရားရအောင်ငါဘလို့ရွတ်ဆောင်ပေးရမလဲဘသူမှမမုန်းဘသူကိုမှလည်းမချစ်ဘူးရှင်းလားသဘောပေါက်လမ်းမှန်သွားဖို့လမ်းမှန်သွားဖို့ကျင်းတတ်တယ်နော်အဲ့တော့မိဝဲချင်းဖြင့်မိတော့မိဝဲနေရမှာပဲဒါပေမဲ့ကာမတဝအာတဝတွေမဖြစ်စေနဲ့ဟင်ตาရဖို့ကြွားဝါဖို့ဝတ်တာမဟုတ်ဘူးဟင်ตาရဖို့ကြွားဝါဖို့စားတာမဟုတ်ဘူးရှင်းသလားတိုက်တာအိုးအိမ်ဆောက်အောင်ဒီတိုင်းပဲตาရဖို့ကြွားဝါဖို့ဆောက်ထားတဲ့အဆောက်အုံမဟုတ်ဘူးအဲ့ဒါအရေးကြီးတာသူ့နေရာနဲ့သူအသုံးကျအောင်ဟမ်ဆိုတော့เจ้าမှာဆောက်အုံနေဆောက်တဲ့ခါကျတော့ဘုရားတို့အထက်လူကြီးနဲ့မကြခဏအငင်းပွားရတာလေးတွေရှိတယ်ဘုရားကจ้องလာတယ်ဆိုတာလူငယ်နဲ့လူကြီးပဲတည်းအများလူကြီးအများတာတက်ကြီးရွယ်အိုတွေများတာအဲ့တော့ကုရီသွားတာကစနေတာထိုင်တာကစတင့်တင့်လျက်ပေါက်အောင်ဦးဇင်းကစဉ်းစားပေးတယ်ဥမာဆိုကြပါစို့ကျောင်းနဲ့ကုရီနဲ့သိပ်ဝေးနေတယ်ကြားထဲမှာလေကားကလည်းငါးတက်လောက်ဆင်းရအောင်ပဲကျောင်းကဘုန်းကြီးကသူဆွဲထားတဲ့ဒီဇိုင်းကအဲ့တော့ဘုန်းကြီးလေကားတက်တွေသိပ်များရင်လာမကအဖွားကြီးတွေကြီးနော်မော်ရကဲလာမမဟုတ်ဘူးဟမ်မော်ရကဲဆိုရင်တော့လေကားတွေမြားရင်လေ့ကျင့်ခန်းတောင်ရသေးတယ်ဟမ်အဲ့တော့ဒီဘွားကြီးတွေဒူးကခိုင်းတာမဟုတ်ဘူးအဲ့တော့ဒါလေးကိုလေကားတွေနဲနိုင်သမျှနဲအောင်လုပ်ပေးပါလုံနိုင်မှုกว่าတယ်လုံနိုင်မှုกว่าဆိုသူမင်္ဂလာဘာလို့ရတော့ဆိုတော့နေုံဘုန်းကြီးခီးထွက်ဖို့လမ်းရှိတာကြည့်တယ်ရှိတယ်နောက်တစ်ပတ်လောက်ဆိုโอเคဘေးရနေလက်သမားတွေအဲ့ဒီနေရာကိုမင်းတို့ဘာမှမလုပ်နိုင်အောင်အသာလေးမှိတ်ထားဘုန်းကြီးခီးထွက်တဲ့ဒီမှိနေနော်ကြံတဲ့နေရာဝေးกว่าငါလက်ခိုင်းထားမယ်ခိုင်းတာဘုန်းကြီးကငါသွားလိုက်အောင်မယ်သုမင်္ဂလာကြီးလှုပ်လိုက်တော့မင်းအဲ့ဒါလေးပြီးသက်ထားလိုက်တမဖေဘုန်းကြီးစိတ်ချလက်ချသာကြွသူလည်းသွားရောဖိုးအိုင်နာမြေရှုပ်တယ်နော်လေကဟိုဘက်တစ်ထစ်ဒီဘက်တစ်ထစ်ပဲခြံထားလိုက်ပြန်လာတော့ငါသဲတွေကုန်ပါပြီကွာနော်အခုကြတော့မှသူ့အမေကိုယ်တိုင်ကဦးစင်းကယ်လို့နုံမွင်အခုဒီတစ်ထစ်တောင်ချော်လဲခြင်းနေတာအဲ့ဒါပဲအခုဒီမှာဒါဓမ္မယုံကြီးเนาะအကြီးအကျယ်ဆောက်လိုက်ပြီဟုတ်ပြီဓမ္မယုံဆိုတာဓမ္မအာယုံအသုံးပြုမဲ့နေရာဟမ်အဲ့တော့ဒီမှာတရားပွဲတွေလုပ်မယ်ဟမ်မပါဘူးလားအေးဒါအသုံးတက်အောင်ဆိုရင်ဒီတရားပွဲလုပ်ရင်စောင်းပေါက်ကြီးတွေတက်မယ်ဒီအတန်မပြအောင်ငါတို့ဘယ်လိုလုပ်ရမလဲအဲ့ဒါထည့်စဉ်းစားဓမ္မတွေလုပ်တာတော့ဟိုခက်ကြမ်းကြမ်းပြောရင်အယူချိပန်းမှာပဲလုပ်တော့လုပ်တယ်သုံးမတည့်တာများရှင်းလားဗမာပြည်ရထုတ်တဲ့ကားတွေလို့ပေါ့လေနော်နိုင်ငံခြားကားဆိုတာအကုန်လုံးချင့်ချိန်ပြီးတော့မှအကုန်တိုင်းထွာပြီးတော့မှစစ်ဆေးပြီးမှလုတ်တာဒီကတော့ဒါလေးဒီနားတက်လို့ရတယ်တက်กว่าဟိုဟာဟိုနားလေးတက်လို့ရတယ်တက်กว่าဆိုလမ်းပေါ်ရောက်အကုန်ပြုတ်ထွက်ကုန်ဟမ်တော့ဒီဝိုင်းတယောက်ခြေကားလူမလို့တဲ့အလကားပေးလို့ကိုမစည်းဘူးလမ်းမလူနဲ့သွားရှင်းလားနောက်က၄ဆ၅ဆလောက်ပြန်ကုန်အောင်ပါလို့မင်းတို့လှုပ်တဲ့အလုပ်တွေဟာရှည်ရည်ကိုစဉ်းစားပြီးပြည့်စုံအောင်လှုပ်ထားတာရှားတယ်သဘောပါသလားဘာသုံးမှလဲဘာအတွက်သုံးမှလဲစင်ကြင်မအောင်စင်ကြင်ပြီးတော့မှအသုံးကိုက်အောင်တဲ့အောင်လုပ်ရတယ်သဘောပါလားဥဒုမင်္ဂလာတော့ပြုပြင်ရေးသမယပြုပြင်ရေးသမအဲ့လိုလှုပ်ထားတာမတဲ့တာရှိအကုန်ပြောမှမကျေနပ်ရင်နောက်မပင်ရှင်းလားဘသူဘုံမှာခယူမဆိုင်ဘူးကြုတ်ပြောစရာရှိတဲ့အမှန်တရားကိုအကုန်ပြောသွားမှာကျင်းရတယ်နော်
အဲ့တော့ဘာဖြစ်လို့လဲလို့မေးတော့တို့ဗမာတွေတို့မြန်မာလူမျိုးတွေဟာဖျားရဲ့ဆုံးမအစောကြီးရထားပြီးတော့ကဘာမှာအောက်တန်းကျနေတာရှက်ဖို့ကောင်းဟမ်အတွေးခေါ်နေစိတ်တတ်အောက်တန်းကျတယ်ဒါငါဖောက်ထားတဲ့လမ်းငါဦးစီးထားတာနှစ်60ရှိပြီဘယ်နေရာမှမပေါက်ဘူးလို့ဂုံယူတတ်တဲ့စိတ်တတ်တာရှိခဲ့ရင်ဟမ်သဘောပါသလား ဒါငါလောက်ထားတဲ့အဆောက်အုံဘယ်နာကြည့်လိုက်ကြည့်လိုက်အကုန်လုံးအသုံးတည့်နေတယ်တင့်တယ်နေတယ်ခိုးချိန်ဒီအင်္ဂလိပ်တစ်ချက်မပဲဘူးဘယ်လောက်ဒီစိတ်ဓာတ်မျိုးသာရှိရင်တို့နိုင်ငံတိုးတက်တာကြားလာတို့လူမျိုးတွေအောက်တန်းမကြောက်ရှင်းလားအခုကတော့ဘယ်သူသေးသေးငတိမပြီးတော့ဘာနိုင်ငံတို့ဘုရားဘာသာဘာသာကိုးကွယ်တာဘုရားဘာသာဖျားကဒီလိုအောက်တန်းကြတဲ့စိတ်ဓာတ်တွေသင်ပေးသွားတာလား ဟာရင်နာဘုကောင်းတပြားကိုလောက်ရမမှန်တာနဲ့ဖျားသာသနာအောက်တန်းကိုရှင်းလားလူမျိုးချင်းရှင်ကြည့်လေအောက်တန်းကဘာသာချင်းရှင်ကြည့်တော့လေအောက်တန်းကကဘာပေါ်မှာဗုဒ္ဓဘာသာဟာနည်းနည်းကလေးရှိတာဗျအဲ့တော့မြန်မာပြည်ဆိုတာကဘာပေါ်မှာဇီးရွက်လောက်ပဲရှိတာအဲ့ဒီဇီးရွက်လောက်ရှိတဲ့တိုင်းပြည်တွေကဗုဒ္ဓဘာသာတောင်မှသစ္စာသိတာယီကြည့်ပါဆိုတော့ ရှင်းလားအဲ့ဒါမှန်ကန်တဲ့လမ်းကြောင်းပေါ်ရှောက်ခဲ့လို့လားရှောက်ခဲ့ပါဘူးအဲ့တော့မဟုတ်တဲ့နေရာကျတော့တလွဲစပင်ကောင်းပြီးပြောခြင်းပြောနေတာအမလီဒါတွေမမီဝဲတော့ဘူးမသုံးဆောင်တော့ဘူးမဟုတ်ဘူးမိဝဲပါသုံးဆောင်ပါမိဝဲသုံးဆောင်ပြီးတော့မှအာသဝဟုတ်ပါလို့ပယ်ရမယ်ရှင်းသလားနောက်ဆုံးတစ်ချက်ကပွားများပြီးတော့တိထားတဲ့အသည့်ကိုပါလို့ပွားများပွားများပြီးတော့ ပွားများပြီးတော့ပယ်ရမယ်ရှင်းသလားနောက်တစ်ချက်ကစောင့်စည်းပြီးတော့ပယ်ရမယ်နံပါတ်5ပါလေစောင့်စည်းပြီးပယ်ရမယ်ဆိုအခုလာတော့မယ်မျက်စိနဲ့အစင်းနဲ့တိုက်ပါစိတ်ပေါ့မျက်စိရအစင်းသွားတိုက်တယ်လားအစင်းကမျက်စိလာတိုက်တယ်လားအစင်းကမျက်စိလာတယ်ပါဗျာအဲ့လိုရေရေရင်ရင်ဖြေရမယ်ဒါလည်းသိမှသိမှဖြေလို့ဖြစ်မှာဘောနော် မသိရင်ဖြေလို့ကဲအားလုံးကြည့်ဒီမှာခွက်ကလေးမြင်လားအဲဒီအယောင်ကညင်းနေဦးမှာမညင်းတဲ့အယောင်တင်ဘာအယောင်လဲခွက်ကမျက်စိလာတိုက်တယ်လားမျက်စိကခွက်လာတိုက်တယ်လားခွက်ကမျက်စိတက်တယ်လားမျက်စိကခွက်တိုက်တယ်လား ဘယ်နှခုဘယ်နှမှာစုံရလဲလို့အဲ့ဒါအရေးကြီးတာကိုယ့်ကိုစဉ်းစားကိုယ့်ကိုစဉ်းစားခွက်စီကိုစဉ်းညွတ်ဒါပေမဲ့စိတ်ကခွက်စီရောက်လာတာပေါ့အာယုံကိုပြောချင်တာဟုတ်နော်အဲဟုတ်တယ်လွတ်လွတ်လပ်ပြောလွတ်လွတ်လပ်ပြောဒါကိုအသိနဲ့ကိုဒါရှင်းအောင်ပြောရမှာဦးဇင်တာဝန်ကိုနော် ပြဿနာတော့မဖြစ်နဲ့ဘေးမကျင်းနဲ့ကိုမြင်တာကိုပြောဟမ်အဲ့ဒါဟိုလေထိုးလေရော်လို့ဟဲ့လားကိုမြင်တာကိုထိုးဟမ်ဦးဇင်တို့မြင်နေခွက်ကိုမြင်တာမြင်တာပါမြင်တာခွက်ကိုမြင်တာနော်ဆိုတော့ခွက်ကမျက်စိတိုက်တလားဆိုတော့စဉ်းစားကြည့်အောင်ခွက်ကတို့မျက်စိတွေရောက်တလားမရောက်ဘူးခွက်ကမျက်စိကိုတိုက်ရင်လေ ဒီမျက်လုံးကမ်းဟုတ်လားခုဘယ်လိုမှဥသူမင်္ဂလာမြင်လားဥသူမင်္ဂလာကလားခမရတို့မျက်လုံးလာတိုက်ရင်မျက်လုံးကမ်းပါခမရတို့မျက်လုံးတွေကဥသူမင်္ဂလာစီရောက်လာရင်လဲဥသူမင်္ဂလာလွန့်ထွက်သွားမှာပဲဟမ်အဲ့တော့မျက်လုံးကလာတာလည်းမဟုတ်ဘူးเนาะဒီခွက်တွေဥသူမင်္ဂလာတွေကလာတာလည်းမဟုတ်ဘူးသို့တော်မမြင်ဘူးလားမြင်ပါတယ်ဒီဒါပါရောက်တော့ ခွက်ပါရောင်လဲခွက်ဤတန်တန်နဲ့တကွာအနီရောင်ပဲလို့မမြင်ဘူးလားမြင်ပါတယ်ဘယ်ကမြင်တာလဲအရင်နေ့ကတို့ထောက်ခဲ့ပြီနော်ဒွါရဘယ်နှစ်ပေါက်လဲမျက်စိမျက်စိကဘုရားကိုစိတ်အာယုံဘယ်နှစ်ပေါက်လဲ
ယောအစင်းအတန်အာယုံဆိုတာအစင်းအတန်နော်အစင်းဆိုတော့လဲဒီမျက်လုံးထောက်တာပဲအတန်ဆိုတော့လဲသူ့ဓွာရနဲ့သူ့အာယုံမထောက်ဘူးလားထောက်ပါရဲ့ဒေချာစဉ်းစားနော်ဓွာရဘယ်နှပေါက်လဲအာယုံသူ့နေရာနဲ့သူထောက်တာနော်စိတ်ဘယ်နှစိတ်လဲမြင်စိတ်ကောင်းပြီအဲ့တော့မျက်စိဘာလောက်တတ်တော့ဘာကိုမြင်မှလဲဒါပြန်ဟောဒီမျက်စိကြီးကအစင်းစီထွက်မြင်တာလားအစင်းကမျက်စိတည်းလားမြင်တာလားကောင်းတယ်သိကောင်းတယ်သိကောင်းတယ်ဆိုတာကတရားတွေလည်းများများနာထားပြီဆရာလည်းစုံထားပြီနော်ကြာကြာနာနာသိအောင်မကြိုးစားထားတဲ့အတွေ့အဖြစ်အတိအကျမပေးနိုင်ကြဘူးဘုရားရှင်ဟောခဲ့တဲ့တရားတဘာဝတရားမှာရှောင်ဝါမရှိဘူးသိကြပြီသားရှင်းတယ်နော်အဲ့ဒီသိကြတာသိစေခြင်းလို့အခုပြောနေတာခုနကတကကြီးပြောသလိုစိတ်ကညွတ်လိုက်တာဆိုရင်တက်ရောက်မှုကဘာလဲဒီစိတ်ကဟိုဘော်ကိုသွားညွတ်တယ်လို့အတိဘယ်ရောက်တဲ့အတွက်အဲ့ဒီဝိညာဉ်တွေဟိုကူဒီကူပြဿနာဝင်လာဟုတ်ပြီနော်အခုကြည်ဓာတ်ဓာတ်ဆိုတာသူ့သဘောသူ့ဆောင်တာအလုံးကြားဘူးတဲ့ဓာတ်ပါခေါ်လဲခင်ဗျားတို့ဖြေတတ်တယ်ဒါပေမဲ့ကြားကြနနာမစင်စားတာမျက်စိနော်အစင်းဆိုတော့ဘယ်မှာပဲထောက်တယ်မျက်စိမှာပဲထောက်တယ်အဲ့တော့ဟောဒီမျက်စိဟာဟောဒီအစင်းဆိုတဲ့အာယုံကိုလက်ခံထားတယ်ဟုတ်ပြီနော်အဲ့တော့မျက်စိကအစင်းကိုတော့ထွက်မတိုက်နိုင်တာသိကြတယ်တို့တော့မျက်စိစီကိုဘယ်သူကလာလဲအစင်းကလာအစင်းဆိုတာခွက်လာတာလားခွက်တဲ့အစင်းကွဲအောင်ကြည့်ဟင်ဘုစင်ကင်ထားတယ်ခွက်ကခင်ဗျားတို့မြင်လားမြင်ပါဘူးခင်ဗျားတို့မျက်လုံးထဲကိုဒီခွက်ရောက်လာသလားမရောက်ပါဘူးတို့တော့မမြင်ဘူးလားမြင်ပါဘူးဘယ်ကမြင်တာလဲမျက်စိကမြင်တာဒါမှမဟုတ်မျက်စိကအစင်းတိုက်သလားအစင်းကမျက်စိတိုက်သလားမေးရင်အစင်းကမျက်စိကိုတိုက်တယ်လို့ชีตีอ่องเลยลูกชินล่ะบาผิดลูกเลยดวาระ6บอกสู่ราอขันธ์อายุ6บาก็เปลี่ยนซินซาลีอภีปาวิธาโอบาลูกเสียชีนี่ล่ะเนี่ยใจแต่ปกกูว่าใจแต่เฉยมาไม่โกไรแล้วตีอ่องลูกบาธรรมะไม่ตีแม้เนี่ยเตียอาไม่ท่องเนี่ยละกาဘယ်စိတ်မှညွတ်လို့မရဘူးဒီမှာပဲရှိတယ်ဒီ6ပေါက်ကနေဘယ်မှထွက်လို့မရဘူးတကကြီးရှင်းလားအာယုံလာတိုက်ခတ်မှမြင်လို့ရတယ်ဒါမှမဟုတ်မျက်စိဆိုတာဘာလို့တက်တာဒါဖြင့်အိတ်နေရင်နဲ့မြင်တော့ဘယ်ကမြင်လဲအိမ်မက်မမက်ဘူးလားအိမ်မက်မက်တော့မျက်စိဖွင့်ထားလားပိတ်ထားလားမမြင်ဘူးလားဘယ်ကမြင်ကျင်းရတယ်ဗျာကျင်းရတယ်ကျင်းရတယ်လို့ပြောတာကသူတို့ဘုရားတရားတော်ပေါ်မှာဘယ်လောက်ယုံတယ်လဲဘယ်လောက်စီစစ်ထားတယ်လဲအဲ့ဒါသိကျင်တာနော်သင်္ဍန်ပေါ်ပေါ်မဟုတ်ဝိပဿနာပေါ်ပေါ်မဟုတ်ပါဒါတွေမသိဘဲနဲ့ဝိပဿနာဟောအလကားပါပဲအညတော်ပြောနေတယ်និယောဒံဒိဋ္ဌဝါនិယောဒံအဘိညာယအမကြီးကျက်နားထောင်လို့တော့သိကောင်းတာပါဠိတော်လေးပြန်ပိုင်ဘိုးတော်နားထောင်ကောင်းသေးဘာလို့ဆိုအဲ့လိုကောင်းတာဟုတ်နော်ဘာမှမမသိဘဲနဲ့ပါဠိရလေကိုစကားမဟုတ်အဲ့တော့ရော့ကျိတ်နေကြတာပါအိဆာဒုက္ခအနတ္တပါဗျာဘယ်ကမြင်လို့ဘာတွေဖြစ်နေမှမသိပဲနဲ့ရှုလို့ရမလားဒါဖြင့်ပိုင်မှု
လိုပါတယ်အားလုံးအားလုံးဦးစင်းကဒါဂျေဇုလာဆက်တာနော်တော့ကြဖုန်းကြီးကဘယ်လဲမွားနေအနိုင်ပိုင်းနေလို့လည်းမထင်နဲ့ဟောတာအမူအရာဆိုတာလောက်ပြရတာဟုတ်ခင်ဗျားတို့ပြောတာဟုတ်တယ်လို့မဟုတ်တယ်လို့ခင်ဗျားတို့ဘိုင်းသလားမဘိုင်းဘူးလားမလေးဒါလေးနားလဲအောင်လို့လုပ်ပေးကြပါဦးနော်ဟောဆိုအခုမှဒီဆရာဒီတကထဲတဲ့ဝင်ဝင်တွေးကြတာဆိုတော့အထာမသိသေးလို့ဒီကိုရောမာနာကြီးတယ်ဖြစ်နေမှာဆိုလို့န
เนาะเอ้ยเอ้ยธรรมปริยัติโหน้าเลยปี้ดาบาเวเนาะเสียซาตินเนี่ยสรว่าก็อารมณ์ตื่นออกตื่นมาเออมัดทาบาดวาระเนี่ยอายุอายุก็ตาเลยดวาระโหไต่บาเรอไต่ดัดโหลขอบาเรมีนไส้ส่วนเองเบมาบอเออน่ะอภิบาเวมีนไส้หาแม่สีก็ลွယ်บีจานในเนี่ยมาบอโหลดัดสรตุตบอအဲ့တော့ခင်ဗျားတို့အိမ်နေရင်းနဲ့ပဲမြင်မြင်တရားထိုင်နေရင်းနဲ့ပဲမြင်မြင်ကျေးဇူးရှင်တို့ရေကြိုက်တဲ့အချိန်မှမြင်မနှောကတော့မမြင်တတ်တာသေးကြတယ်မျက်စိကပဲမြင်မှာရှင်းလားမနှောဘာလို့တတ်တော့မနေ့ကပဲပြောထားတာကြံတတ်တယ်တွေးတတ်တယ်အဲ့အလုပ်ပြင်ဘာမှမလုပ်တတ်ဘူးမျက်စိနဲ့အတန်နဲ့တိုက်ပါစိတ်ပေါ့အဲ့ဒါခဏခဏမုံရရောက်တိုင်းသင်ပေးနေတာပဲဟမ်သူ့ ద్వార ရနဲ့သူ့အာယုဒါဖြင့်မျက်စိမိတ်ရင်တရားထိုင်ရင်နဲ့အယောင်လင်းနေမြင်လာတယ်ဘယ်ကမြင်တော့မျက်စိဆိုခင်ဗျားတို့ကဒီအလုံးကြီးသွားသွားကြည့်နေတာမျက်စိဘာလို့တတ်အဲ့ဒီမြင်တတ်တဲ့သဘောကပိတ်ထားလဲမြင်တယ်ဖွင့်ထားလဲမြင်တယ်ရှင်းလားဘုရားရှင်ကိုရောင်မြတ်ကြီးဒိဗ္ဗစက္ကုနဲ့ကြည့်တယ်ဆိုတော့ခင်ဗျားတို့ကဲစိတ်ကူးရင်ကြည့်သားမှာမျက်လုံးကြီးဖွင့်ပြီးကြည့်သလားပိတ်ပြီးကြည့်တာဖွင့်ကြည့်ရင်ရှေ့ရဟာပဲမြင်မှာပေါ့ဟမ်ပိတ်ပြီးတော့အာယုံပြုတ်ကြည့်တော့ဟိုကအဆင်းအာယုံနေဒီမှာရှင်းသလားအာယုံပြုတ်လိုက်တော့ဟိုရောက်သွားတာလားမဟုတ်ဘူးသူ့ရဲ့ဒိဗ္ဗစက္ခုအစွမ်းကြောင့်ကိုယ်မျက်စိရှေ့မှာလားမြင်သလိုပဲအာယုံလားထင်တယ်သို့တော့အဲ့ဒီကိုစိတ်ကရောက်သွားသလားသွားလို့ရသလားစိတ်အပြင်ထွက်လို့ရလားစိတ်ပေါ်နိုင်တာ6နေရာပဲရှိတယ်ပြောပါလေလေစိတ်ပေါ်နိုင်တဲ့ဌာနအဲ့ဒါပြင်ဗဏ္ဍပေါ်လို့ရလူကငုတ်တော့စိတ်ကဟိုရောက်သွားတယ်ရလားရမလားစဉ်းစားထိုလူစိတ်ကဒီထဲဝင်လာတယ်ဟမ်ရလားရမလားရတယ်လို့ထင်သလားဟမ်တဘာဝဓမ္မကြီးကအရှင်းကြီးခင်ဗျားတို့လူတကာလိန်သမျှခံနေလို့ဟိုနတ်ပူးတယ်ပြောလို့ပြောဒီနတ်ပူးတယ်ပြောလို့ပြောဟိုဘိုးတော်စီးတယ်ပြောသလိုပေါ့ဒီပြောတော်စီးတယ်ဘယ်သူမှမစီးနိုင်ဘူးခင်ဗျားတို့ရှိမှရှိတာဒွါရဘယ်နှပေါက်လဲအာယုံဘယ်နှပါလဲစိတ်တော်ပြီအဲ့လောက်သိရသူ့နေရာနဲ့သူ့စိတ်ပေါ်တာဘယ်မှထွက်လို့မရဘူးအဲ့ဒါသိထားရင်တရားအားထုတ်ပြီးရောစိတ်ဒီရှောက်သွားနေတာဖမ်းလို့မရဘူးရှောက်ဖမ်းနေတာဟုတ်ဘယ်မှဖမ်းစရာမလိုဘူးတွေးတယ်ဆိုတော့ကြိုက်တဲ့နေရာတွေးဘယ်ကတွေးတော့မြင်ရင်ကြားရင်ဒီတဲ့သေးကြအောင်တခါတည်းခင်ဗျားတို့ကန်းကုံပြောခဲ့ပါမယ်ဗျာတော့ကြံနေသူ့လောသူ့လောဖြစ်ပြီးကြံခဲ့နောက်နေ့ကျုပ်ကလည်းလာနိုင်ရင်မှလာနိုင်မယ်ခင်ဗျားတို့ကလည်းရှိချင်မှရှိတော့မှာနော်အဲ့တော့တခါတည်းကြိုးမှထားခဲ့မယ်သေတဲ့ခါကျတော့သေကန်နီးရင်ကန်းကမ္မနမိတ်ဂရိနမိတ်ဒါလည်းကြားဘူးလေနမိတ်တွေလာတယ်လို့မကြဘူးလားအဲ့ဒီနမိတ်တွေဟာဘယ် ద్వార မှာထင်မလဲငရဲမိကြီးတွေမြင်တယ်ဆိုတော့မြင်ဘယ်ကမြင်တယ်မှာဟုတ်ပါပြီငရဲတန်တွေကြားတယ်ဆိုတော့ခွေးနဲ့ကြီးတွေဆွဲနေတယ်ဆိုတော့အစွဲနေတာကိုပေါ်မှာဆွဲတာပဲမျက်စိမှလာမဆွဲနဲ့ဆွဲနေတာပါဆိုနေမှာအလုံးပဲကျေးဇူးပြုပြီးမှတ်ထားပါ6ပေါက်လုံးမှလာမယ်ဒွါရ6ပေါက်လုံးမှနမိတ်ထင်မှာအဲ့ဒီကျမ်းမှာကဲပါယူပါလို့လို့မရဘူးဆိုတာအဲ့ဒါပြောတာအရင်မိတွေမြင်းနေမျက်စိကမြင်ကဲပါအောင်လို့អော်တော့ဗဇက်ကអော်မှာဟုတ်ပြီနော်ပူလာပြီလောင်လာပြီငါ့ကိုမိတွေငြိမ်းပေးကြပါ
ကိုဘောမှာဖတ်တာယရဏမှာပူးတယ်ပြီအပြင်ကလူကစမ်းကြည့်အေးလို့ရှင်းလားပေါ့ပေါ့မလုံးနဲ့ဒါမပိုင်မဲနဲ့လည်းတရားအားမထုတ်နဲ့မရဘူးရှင်းလားခုယူကြောင်ကြောင်နေဖြစ်ကုန်တာအဲ့ဒါပဲဘယ်အာယုံဘယ်ဓာရဘယ်လိုပေါ်မှမသိတော့စိတ်ကူးလျှောက်ရင်ပြီးတော့ထင်းကြီးအားထင်းဘဝင်မြင့်ကြီးမြင့်နေကြသေးတာတဘောပါလားကိုကကိုပဲထူးတော့တာလို့ဘာမှထူးစရာမရှိဘူးရှိတာအာယုံနဲ့ဓာရတရားထိုင်ရင်လည်းပေါ်ပါလာတယ်ပေါ်ပါတယ်လို့ထင်းတာစိတ်ကူးရင်နေတာအဲ့ဒီပေါ်တယ်ထင်းတာကိုဖြစ်ပြရှုရှင်းသလားအလင်းရောင်ကြီးမြင်နေတယ်ဘုပြုစင်ကြည်ကြီးပေါ်လာတယ်အနမတက်ကခင်ဗျားတို့နီးမျိုးစုံယူထားတာဟုတ်ဗျာဟမ်နီးမျိုးစုံယူထားတာအဲ့တော့စိတ်ကူးရင်အယူတွေကတရားအထုတ်ရင်းနဲ့ပဲတကယ်ဘိုးတော်ကြီးကြွလာတာလူလူခင်ဗျားတို့မှာကြွစရာလဲဘိုးတော်မရှိဘူးရှင်းသလားအဲ့ဒီကြွလာတဲ့အာယုံတွေကလည်းတကယ်တကယ်တော့အကောင်ထည်တွေလားအာယုံတွေလားမျက်စိအမြင်ရင်အစစ်မျက်စိအမြင်ရင်ဘာမြင်မြင်အစင်းလို့သာမှရှင်းလားထူးကြတာမြင်လဲထူးတယ်မထူးဘသူကပြောတော့ဟမ်ထူးတယ်အေးထူးတယ်မထူးကခင်ဗျားတို့အကြိုက်ကပြောတာကို့အကြိုက်နဲ့ရှောက်ကြိုက်နေတာရှင်းသလားတကယ်တကယ်တော့ဘယ်အာယုံကထူးတော့ရှင်းနော်ကဲဝတ်သားကြိုက်တဲ့လူကဈေးရအိမ်ရှင်မပြန်လာဝတ်သားတော်ကြီးဆွဲလာဘယ်လိုနေလဲဒီအယုံမြင်တော့ okay ဒီနေ့တော့ဝတ်သားသုံးတတားဟမ်ရှယ်တွဲလိုက်ဦးမအိမ်ဘောင်းကခွေးကြီးရလဲကြီးနေတာဟမ်ဘောပါလားသူကလည်းဘာမြင်တော့ဝတ်သားတော်သူလည်းမကြိုက်ဘူးလားဟမ်အဲ့တော့ခုခုနလူဖြစ်နေတဲ့လောဘနဲ့ခွေးဖြစ်နေတဲ့လောဘအချက်ချင်းတူနေတာပေါ့ဟုတ်ပြီနော်ကောင်းပြီလမ်းထွက်သွားတော့မစင်ပုံတပုံတွေ့လူကလူကဟမ်ဘယ်လိုနေလို့မြင်တာပဲအဆင်ပဲဟမ်နိုင်ရင်အနံ့တော့လမ်းပေါ်ဘယ်စီးမရှိကမ်းမရှိမိမဲ့ဖမဲ့ဟမ်အုတ်ကြမြက်ပေါက်ကလာပါသွားတယ်မသိဘူးဗာစိတ်ဖြစ်တော့နောက်ကခွေးရလိုက်လာတယ်မြင်ပြီနဲသူလည်းမျက်စိနဲ့ဗာနဲ့တိုက်တာနှာခေါင်းနဲ့အာနတ်သုတ်တာတဲ့သူကအာ this is very delicious foods သိရတာရှိတယ်အရသာအစားစားပဲတဲ့သူကဟမ်လူကကြတော့နှာခေါင်းရှုံမြင်လာချင်းအတူတူပဲနော်ဘာကွာသွားအကြိုက်ချင်းမတူတာရှင်းလားခုနဝတ်သွားတွေတုန်းကကြတော့အကြိုက်ချင်းတူသွားတာဟုတ်ရှင်းလားအဲ့ဒါတရားအထုတ်ရင်းနဲ့တချို့ထူးကျင်တာထူးကျင်တာဘာမှမလုပ်ခင်ကထူးကျင်တာဟမ်အဲ့တော့မထူးထူးအောင်ရှောက်စိတ်ကူးရင်နေတော့ထူးတယ်မှတ်တာပေါ့အဲ့တော့ဦးဇင်းကတခါလဲမှားထားခဲ့မယ်တရားအထုတ်ရင်ထူးတာတွေ့ရမှာမဟုတ်ဘူးရှိတာတွေ့ရမှာအရှိကိုအရှိတိုင်းသိရမှာအထူးမရှာနဲ့အထူးရှာရင်ယူမှာနော်တသန်တရားလုံးထူးတာကြိုက်ခဲ့လို့ရှင်းသလားသဘောကျသလားဒါဖြင့်မျက်စိကအစင်းတိုက်သလားအစင်းကမျက်စိတိုက်哦哦爺爺哦來媽媽เสียบุครับเนี่ยပြောဟုတ်ပါအာယုံကအတိုက်တန်းမှတ်တာမသိမချင်းဟမ်ဒါကြတော့ခင်ဗျားတို့သင်ကြတယ်အခန္ဓာအတိုက်တန်းအမေဒါတွေကြပြောနေတာဘယ်အတိုက်သလဲမင်းကကြိုးကြောင်နဲ့အိုးနင်းခွတ်နင်းဖြစ်ကုန်ဟမ်အဲ့တော့ဒီစိတ်ကအပြင်ထွက်လို့ရသလားမရပါဘူးကောင်းတောင်းဤသွားလို့ရသလားမရပါဘူးရုပ်ဒီနာထားပြီးစိတ်စိတ်ဟိုသွားလို့မရပါဘူးနော်ဒါဖြင့်ဘုရားရှင်ကိုရိုမြတ်ကြီးတာဝရိန်သားမှာတရားဟောနေရင်းနဲ့အောက်မှာဆွန့်ခံထွက်တယ်အဲ့ဒါဘယ်လိုလုပ်မလဲကိုရောဟမ်
အဘိညာဉ်သဘောနဲ့စိတ်သဘောခမရတို့မှနားမလဲပဲနဲ့ပြောနေလို့လည်းအဘူပဲစိတ်တက္ကဋအတွင်းမှာဘုရားရှင်ကိုရောင်မြတ်ကြီးကလက်ပြတတွက်မှာဂရေသသိမ်းမြင်နိုင်စွမ်းရှိတဲ့စိတ်စွမ်းအားရှင်ကြီးဟုတ်ပြီနော်ဟိုမှာတရားဟောတဲ့ကိစ္စကိုလည်းသူဆောင်ရွက်တယ်ပုံသဏ္ဍာန်ကတော့နိမိတ်တရုပ်ပွားတော့သို့တော်အတန်တော်လွတ်ထားတယ်ဘာလွတ်ထားလဲတရားဟောနေရင်းနဲ့ဒီမှာတကယ်ဓမ္မစစ်ခန္ဓာကိုယ်ကြီးကဘာလို့ဆုံးခံတော့အဲ့ဒါဘုရားရှင်တို့ရဲ့အာနုဘော်နဲ့စွမ်းနိုင်တဲ့စွမ်းအားအဘိညာဉ်တကိုးလို့ခေါ်တယ်ဟုတ်ပြီနော်အဲ့ဒါကလည်းစိတ်စွမ်းအားမစွမ်းအားလုံးစိတ်စွမ်းအားဆိုတော့ဟိုမှာလည်းတရားဟောရဲ့ဒီမှာလည်းဆွမ်းခံရဲ့ဟုတ်ပြီနော်ခမည်းတော်ကြုတ်တို့ကြတော့အခုပေါ်စဲစိတ်ကလေးတစ်စိတ်တောင်နိုင်အောင်မထိန်နိုင်တာအဲ့ဒါတွေလုံနိုင်မလားလုံလို့ခေါ်ရမလားပုထုဇဉ်မစင်းစားပါနဲ့တမညာစိတ်စွမ်းအားရှင်မစင်းစားပါနဲ့ရှင်းသလားစင်းစားရင်တကိုးအရာမကြံရသွားမကြံနဲ့ကိုနားမလဲဘူးရှင်းလားဒါပြင်ယုံနာကအဲ့ဒါလို့နှစ်ကိုခွဲလို့ဟမ်ရသလားမရဘူးခေါမားကလည်း तू ကတကြိမ်မှအလုတ်ကဘယ်နှစ်ခုပဲလုတ်တာတစ်ခုပဲဒါပေမဲ့သိတ်လင်းမြန်တဲ့အာနုဘော်တော်ကြီးကြောင့်ခေါမားလည်းအလုတ်လုတ်ရဲ့ခုခင်ဗျားတို့ကြွတို့တော်မှာတခါတလေနားကသတင်းနားထောင်ရင်စာအုပ်ဖတ်ရင်မလုတ်လားလုတ်တော့စာအုပ်စီအာယုံရောက်တော့နာမရှိတော့နာအာယုံရောက်တော့ဇာဟုတ်ကသွားတာသွားတာပဲရောက်သွားမှမသိဘူးဟမ်ဘယ်နှခုပဲလုံနိုင်တာခင်ဗျားတို့ကျုပ်တို့တောင်တစ်ခုပဲလုံနိုင်ရင်ဖရားလဲတစ်ခုတည်းပဲလုံနိုင်ပါလေဒါမှတ်ထားပါသို့တော့အာနုဘောကြီးတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်စိတ်ကိုအမတန်နိုင်နေတော့ဟုတ်ပလားလလုတ်ကိုတပြိုင်နဲ့လုံနိုင်တယ်သို့တော့တပြိုင်နဲ့လုံနေတာလားတစ်ခုစီလုံနေတာလားတရားဟောလိုက်စွန်းစားလိုက်စွန်းစားလိုက်တရားဟောလိုက်ပေါ့ဗျာကျေနပ်သလားအဲ့တော့အဲ့ဓာတွေကိုလိုက်တွေးနေလို့မရဘူးအဖြစ်မှန်ကိုအရင်ကြည့်ရင်တစ်ချိန်မှာဘယ်နှစိတ်ပဲပေါ့အဲ့ဒီစိတ်ဟာအပြင်သွားလို့စိတ်နဲ့ယုံနဲ့ခွဲလို့ရလားတချို့ကယုံနံကွဲပလားတဲ့အဲ့ကွဲသေးပြီနဲကွဲဒီအာသုဘပြစ်လိုက်တော့ခင်ဗျားတို့ဒီယုတ်ကိုဘယ်သူစောင့်ရှောက်နေစိတ်ကစောင့်ရှောက်နေတာမပုတ်အောင်မသိုးအောင်ရှင်းသလားဒီစိတ်သာမရှိရင်ပြစ်လိုက်ပြစ်လိုက်ပုတ်လာမှာကြည့်နေသလားသဘောပေါက်သလားဒါပြင်ဒီစိတ်ဘယ်ဟူသွားလို့ရဘယ်မှသွားလို့မရဘူးခုမြင်ခဲ့ဘူးတာကိုအာယုံပြုတယ်ဆိုဘယ်ထဲတင်အာယုံပြုတာမနှောတဲ့တွင်မြင်ဘူးတာကိုသင်ညက်ခန္ဓာအလကားသင်တာမဟုတ်ပြသင်ညာအဲ့ဒီသင်ညာဥပါဒံသင်ညုပါဒံနဲ့ခန္ဓာကပြန်ဖို့ပေးတယ်ရှင်းသလားမြင်ခဲ့ဘူးတာကိုပြန်ပြီးတော့အာယုံပြုတာဘယ်ထဲတင်တော့ဟိုရောက်သွားတာလားအာငငယ်တော့ငါဟိုမန္တလေးမှာနေလာတာမန္တလေးပဲဟိုဆိုင်တန်းလမ်းပဲနေနေရမှာကွာဘယ်တော့ငါခုကြည့်ခုမြင်သေးတယ်ဆိုတော့ဟိုသွားမြင်နေလားဒီထဲမြင်လားအဲဟိုသွားမြင်လို့မရတော့ခုအဲ့နေရာပြောင်းသွားပြီမရှိတော့ရှင်းလားဒါပြန်စိတ်ကဟိုဟိုဒီဒီသွားလို့မရပါဘူးမှတ်ပါအသေးချာမှတ်ပါနားမလည်သေးရင်အချိန်မရွေးပြန်မေးပါရှင်းလားစိတ်ပေါ်နိုင်တာဘဏ္ဍာနာဒီ6ဌာနတည်းပဲလဲ့ရှုရမယ်ဆိုတော့အိန္ဒြိယသံဝရသီလစောင့်ထိန်ရင်းဖြင့်အာသဝပဲရမယ်ဟမ်ကြည်ကျင်တိုင်းမကြည့်ဘူးကြားကျင်တိုင်းနားမထောင်ဟမ်ယဟန်နေဆုံးခံတွေ့တော့၄တောင်မြလာစက်ခုပဲကြည်ရမယ်ပြောထားတာမရှိဘူးလားရှိပါဘူးဟုတ်လားခင်ဗျားတို့ညကျတော့ဒီနေ့ကိုရီးယားကကောင်းတယ်အာကောင်းတာအရင်ပြုငါဒီနေ့ဒီနေ့ကုန်တရားနှလုံးမသွင်းရသေးဘူးကိုရီးယားကကြည့်မလားတရားနှလုံးသွင်းမလားကိုရီးယားကလေးကြည့်ပြီးမှတရားနှလုံးသွင်းရင်အဆင်မပြေဘူးလားစောင့်စည်းအိန္ဒြေဟမ်စောင့်စည်းခြင်းဖြင့်ဒီကာမသောဝကိုဘာလို့လဲပဲလိုက်တာမကြည့်ဘူးကွာကိုယ်စိတ်ထဲမှာဒီနေ့သိတ်ကြည့်ခြင်းနေတဲ့သိတ်ကြိုက်နေပြီဒီနေ့ခန်းလေးကအရေးကြီးတယ်လို့ဆိုရင်ဖြတ်ဖြစ်အောင်ဖြတ်လိုက်ဖြတ်ဖြစ်အောင်ဖြတ်လိုက်မကြည့်ဘူးဒီနေ့ရှင်းလားသဘောပေါက်သလားအကြိုက်ဆုံးပစ္စည်းဆိုစွန့်လိုက်တော့ဒုက္ခပြီးတော့မှာဟမ်ဒါလေးသိတ်ကြိုက်နေတာဥသူမင်္ဂလာတော့သိတ်တံမိုးကြီးလာပြီသိတ်စိတ်ထဲမှာကြိုက်လိုက်ဥစဉ်အဲ့ဒါလေးလှတာမင်းကြိုက်သလားအရင်မေးကြိုက်တယ်ယူသွားဟောထားဘူးရင်ထဲမှာဟမ်ဒုက္ခပြီးတော့မှာ
ဘာဆိုဘယ်တော့တော့သူခယူဆက်ရတော့မှာငါငါငါဟာလေးပဲရောက်တော့ဟမ်အခုထွက်သွားကြိုက်တဲ့နေရာလွတ်ရတော့ဘုန်းကြီးဘာမှမပါထားအကွာရှိရဟာနဲ့ကြည့်လို့တဘောပါလားဟာဒီလေဟေးမင်းတို့တိုင်းကားလေးอ่ะကျုပ်ကတော့ကိုရီးယားအချစ်လွှမ်းနေမကြိုက်ဘူးချတာထိုးတာပဲကြိုက်အဲ့တော့တိုင်းကားဘယ်ရောက်သွားဘယ်ရောက်သွားဟာအိတ်ခမ်းလေးကသိပ်ကောင်းတယ်သိပ်ကောင်းတယ်ဆိုစိတ်ထဲမှာသတိထားကြည့်တယ်ဒီပေါ်မှာသိပ်ပြီตายနေပြီဟမ်ကာမတဝလာနေပြီဟမ်ဒါလေးကိုကြည့်ချင်တာဆိုတရက်လောက်များလွတ်သွားရင်စိတ်ကအာဒုက္ခမလို့ကူးထိုင်စမ်းမကွာဟမ်သဘောပါသလားငါဒါသိကြိုက်တာဒိဋ္ဌာတော့ဟမ်ဆိုတော့ဘု து ကိုဒုက္ခပေးတာသူများမဟုတ်ဘူးကို့ဒုက္ခပေးတာအဲ့တော့ဟာဒီနေ့သိကောင်းတာတော်ပြီဟုတ်ကြည့်ဆောင်စည်းလိုက်တယ်ဘာလို့လဲလဲဆောင်စည်းလိုက်ကျေနပ်သလားတို့လုတ်เสียရတယ်အများကြီးရှိသေးတယ်နော်ကာမတဝဘဝတဝဒိဋ္ဌတဝတွေမရှိဘူးလားရှိပါရဲ့ဆောင်စည်းလိုက်တယ်ဆိုတာဒီအိန္ဒြေကိုလုံကြုံအောင်ထိမ့်မှအာယုံသဘောတိမှနော်ကြည့်မှမြင်မှဟုတ်ကလားအာယုံကဒီမှာလာမရိုက်ဖက်နဲ့မြင်လို့ရသလားကြားလို့ရသလားဒါဖြင့်အာယုံနဲ့လွတ်တဲ့နေရာနေလိုက်ဟုတ်လားဒီအာယုံဒီနားဖြစ်ရင်ဒီနားမနေနဲ့ဟိုနားနေတာစောင့်စည်းထားတယ်စိတ်အလိုမလိုက်ရှင်းလားသဘောပေါက်သလားသိကြရင်တော့စွန့်လိုက်တော့ဟမ်သိတွေ့တာနေရင်တော့သွားကြရင်သွားလို့သာပြောရတော့သဘောပါသလားဘာဖြစ်လို့ဒုက္ခပေးတော့မှဒီအာသဝတွေကခမည်းတော်ကိုရစ်ပတ်နှောင်ဖွဲ့ခြင်းနေမလားဘူးလားလာခဲ့လို့ရှိရင်ငကောကမှဥပါဒံနဲ့ခန္ဓာကိုယ်ယုတ်လဲကိုယ်ဆွဲထားတာကိုယ်ဝေဒနာဟောကိုယ်တင်ညာဟောအဲ့ဒါဘယ်ဟာမှအလျှော့မပေးခြင်းဘူးဒီကြားထဲကဒီစိတ်တွေအကြောင်းကကောင်းကနားမလဲတော့မလို့တရားထိုင်နေတဲ့စိတ်တွေတောင်ရောက်မြောက်ရောက်ရောက်တယ်ပြောလို့ပြောစိတ်တောင်ရောက်မြောက်ရောက်ဖြစ်ရင်အဲ့ဒါကြောက်ကပွေပြီးတော့အာသဝချလိုက်မှာဟမ်စိတ်ကအပြင်ထွက်လို့ရလားဘာရဘဏပေါက်6ပေါက်မှာပဲပေါ်တယ်ဒါမို့အเจ้าမှာစကံပေးရင်ဆရာတော်ဖျားကြီးကစိတ်တဏှုပဒနာရှုခံတရား73ပါးကျုပ်ကအဲ့လောက်ထိကိုမသိဘူးစိတ်6စိတ်သိရင်တော်ပြီသွားတော့6စိတ်ပဲဟမ်မနှောမှာပေါ်တယ်ဆရာတော်ဖျားကြီးပြောထားတယ်တွေးတော်စိတ်ပြောဘူးလားအဲ့ဒီတွေးတော်ဉာဏ်စီစိတ်ကိုတွေးရင်တွေးတယ်လို့မပြီးရှုလိုက်ရုံပဲကြံရင်ကြံတယ်လို့မပြီးရှုဘာကြံနေတာတော့ဟာဘာကြံကြံกว่าအဲ့ဒီဘာကြံတာကိုငါတို့ကြည့်စရာမလိုဘူးရှင်းသလားကြံတဲ့စိတ်လေးလည်းဖြစ်ပြီးရင်တွေးတဲ့စိတ်လည်းဖြစ်ပြီးရင်လောဘစိတ်တွေဒေါသစိတ်တွေလုံးမနေတော့လိုချင်တာဆိုရင်လိုချင်တာရှုလိုက်မကျေနပ်ရင်အဲ့ဒါလောဘလားဒေါသလားပြောစရာမလိုဘူးမလိုဘူးသိစရာမလိုဘူးရှင်းသလားလောဘစိတ်လည်းဖြစ်ပြီးရင်ဒေါသစိတ်လည်းဖြစ်ပြီးရင်ဆိုတော့ကိုယ်စိတ်ထဲမှာပေါ်တဲ့အတိုင်းပေါ်တဲ့အတိုင်းရှုရှုရှုပေါ်ရာရှုပေါ်တဲ့အတိုင်းရှင်းလားအဲ့ဒါဒီနေ့အနှစ်ချုပ်ပြောရရင်ဘဲမှထွက်သွားလို့မရဘူးဘယ်ထဲမှာပဲပေါ်တာခန္ဓာထဲမှာပဲเนาะမနှောတစ်ခုတည်းတော့မလုပ်နဲ့ခန္ဓာထဲမှာပဲဟုတ်ပြီเนาะခန္ဓာထဲမှာမှပေါ်နိုင်တာဘယ်နှဌာနလဲ6ဌာနအေးအဲ့ဒီမှာမှခုနကတရားကြီးမနှောပြောလို့သတိရအရင်ကကဘယ်မှာလဲလို့မေးရင်မနှောမှာပဲမျက်စိကမြင်ပြီးလဲသူ့သတင်းပို့ရတယ်နားကကြားပြီးရင်လဲဒါမို့ရူပယရဏသတ္တယရဏဂန္ဓာယရဏရသယရဏဘုဒ္ဓဘာယရဏမနှောဝိညာဏဓာတုယတန်သံပြုတ်တကားစဓမ္မနာအာရမဏပစ္စယေနပစ္စယောအာယုံသဘောနဲ့ကျေစုပြုနေတယ်ဟုတ်လားမနောဝိညာဏဓာတုမနောဝိညာဏဓာတ်ဖြင့်ဆိုတော့မြင်းမြင်ကြကြဘယ်ပို့ရအေးဒါရမလို့တောင်ပေါ်ကြီးအပေါက်6ပေါက်ရှိတယ်ဖုတ်တကောင်ဝင်သွားဘယ်လိုဖမ်းငါးပေါက်ပိတ်တစ်ပေါက်ကဖမ်းဆိုတာဘယ်ပေါက်ကဝင်လာဝင်လာဒီလာအဆုံးမှာဒီနာသာစောင့်ကြည့်နေရင်ရှင်းသလားရှင်းဆုံးကောင်းဆုံးကြည့်စရာမလိုခြေသုံးကောင်းဆုံးကြည့်တယ်ဆိုတာစိတ်ကူးရင်တာကောင်းကြည့်လိုက်ခြေကြည့်လိုက်လိုက်ကြည့်နေဝိပဿနာလိုက်ကြည့်ရမလားစောင့်ရှုရမလားစောင့်ရှုရမလား
ပင်မရှုရမှာမနှောပါဘူး။ตายခြင်းမตายခြင်းမရှိဘူးလား။တွေ့ဝေခြင်းမတွေ့ဝေခြင်းကမရှိဘူးလား။အဲ့ဒီမြင်လာရင်လည်းမြင်တာပဲမြင်တော့သိတော့သူ့ကိုဆုံးဖြတ်မှာမနှောကခုဒီမှာလေးဒါပါရောင်လေးတို့မျက်လုံးကပြောတာလားမနှောကပြောတာဒီမှာသင်ညက်ခန္ဓာဝေဒနာခန္ဓာတွေကတခါတည်းအပေါင်းပြီးတော့ချက်ချင်းလှုပ်လှုပ်ဖြည့်ထုတ်လိုက်တယ်အနီရောင်ဘယ်ကပြောတော့ရှင်းသလားမျက်လုံးကနီမှန်းလည်းမသိဘူးဖြူမှန်းလည်းမသိဘူးသူ့စိတ်ရှိတာသူ့မြင်တာရှင်းသလားအခုမှတ်ထားတာတချို့အတိတ်မိတ်ယောဂါတွေမရှိဘူးလားအဲအခုအတိတ်ကမှတ်ထားတာတွေအကုန်မိတ်သွားတော့ပစ္စုပန်မှာအကုန်ပြန်သင်ပေးရတယ်ဒါအဖြူရောင်ဒါအနီရောင်အဲ့လူကိုပြောင်းပြန်သင်ပေးလိုက်ဒါကအစိမ့်กว่าဒါကအနီသူဘယ်လိုမှတ်မလဲဒီတိုင်းပဲမှတ်မှာပဲအနီရောင်တွေ့ရင်သူအစိမ့်ပြောမှာပဲဒါပေမဲ့မျက်လုံးကပြောနိုင်တာလားဒါဘသူအတန်းဆိုတာခင်ဗျားတို့ကြားနေကြမလို့သိတာကြားနေကြမကြားဘူးတဲ့အတန်းဆိုရင်နေနေသမောင်အဲ့ဘယ်ကဘုန်းကြီးတော့ဘယ်ကဘုန်းကြီးတော့ငါဒီအတန်းလေးဟမ်သဘောပါသလားမကြဘူးဝင်းနဲ့သိမလားမကြဘူးတော့ဒါဟိုအာဘရဲ့သူမင်္ဂလာပဲဟမ်သဘောပါသလားဟိုအော်ဒီအော်နဲ့ကိုတော့ပဲချက်ချင်းသိတယ်ကြဘူးလို့မဖြစ်လို့မကြဘူးယင်မသိဘူးဘယ်ကသိရဒါရမလို့မနောတစ်ပေါက်ပိုင်ရင်အကုန်ပိုင်ရှင်းလားဒါကြောင့်ကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးကရှေ့စိတ်ကိုဝိပဿနာတဲ့သေချာပြောသမှာရှေ့စိတ်ကိုမပြင်းကြစားမနဲ့ဗျာကျုပ်ကလည်းပြင်းရင်မကြိုက်ဘူးเนาะတော့ကြာအော်မိလိုက်မယ်လူကြီးသူမတွေမကောင်းပါဘူးเนาะဟမ်ရှေ့နံကိုဝိပဿနာအေးအဲ့လိုသေချာလို့အဲ့ဒါကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးကရေးရေးရင်ရင်ပြက်ပြက်သားသားခမရတို့ကျုပ်တို့တို့အကျိုးဆောင်သွားတာသူမလဲအတိုက်ခံနေအများကြီးဟင်ဟိုလူကဘယ်စားနဲ့မကိုက်ဘူးဒီလူကဒီစားနဲ့မကိုက်ဘူးရှောက်လို့နေတို့ကခန္ဓာနဲ့ကိုက်ဖို့လိုတယ်ဟင်မင်းတို့ငါတို့စာသင်မှာစာမွေးဖြေမှာလားတရားရအောင်အထုတ်မှာလားအဲ့တော့ခမရဟာခမရခမရအစဉ်ပြေသလိုညှိကျုပ်တို့ကလည်းကျုပ်တို့ခန္ဓာနဲ့ကျုပ်တို့အစဉ်ပြေသလိုညှိရမယ်ရှင်းလားဘာဖြစ်လို့လို့ဆိုတော့တိမာကစိတ်ခံစားမှုကိုလည်းသိရမယ်ဖောက်ပြန်မှုကိုလည်းသိရမယ်မှတ်သားမှုကိုလည်းသိရမယ်တိပြီးမှရှုမှာဟမ်တိပြီးမှဘာလို့မအောင်အဲ့ဒီသတိပဋ္ဌာန်ဆိုတာစားစားမှန်သိရမယ်တွားတွားမှန်သိရမယ်သိတာဘာလို့စိတ်ဟမ်သတိပဋ္ဌာန်နဲ့ဘူးလေသိနေတာဘာလို့စိတ်ဟုတ်ကဲ့လားအဲ့ဒီစိတ်ကိုမှဝိပဿနာရှုရမယ်ရှင်းသလားရားတယ်ဆိုကြပါဦးဘာဖြစ်လဲရှင်းရားတယ်တัวသူရားနေတာသတိမထားကြည့်ရင်သိမလားသိပါဘူးဟုတ်ပြီနော်အဲ့တော့ရားမှန်သိအဲ့တော့ရားတာရှုမလားအခုနောက်ကညံနဲ့ရှုတော့မယ်ညံနဲ့ရှုတော့ရားတာရှုမလားရားမှန်သိတာရှုရတာလွန်သွားပြီဟင်ရမန်းအဲရမန်းသိတာလဲတော့မမိလိုက်ဘူးကုတ်ချင်တယ်ကုတ်ချင်တဲ့စိတ်ကိုအိုးရမန်းသိတာမရှုနဲ့တော့လွန်သွားပြီရှင်းသလားအဲ့ဒီပေါ်စဲစိတ်ကလေးတွေကိုဘာလို့ရမလဲကြည့်ရမှာကျင်းရသလားဒီစိတ်ကအပြင်သွားလို့ရသလားဘယ်ထဲမှာပဲဖြစ်နေမနှောတဲ့မှာပဲ तू ကတောင်းတောင်းအီလျှောက်သွားလို့မရဘူးအဲ့တော့ तू စိတ်ကူးယဉ်ကျင်ရင်မြင်ဘူးတာကိုယဉ်မယ်ဟုတ်ပြီနော်ကြားဘူးတာကိုယဉ်မယ်မမြင်ဘူးမကြားဘူးမထိတွေ့ဘူးပဲနဲ့ယဉ်လို့မရဘူးရှင်းသလားသို့တော့အဲ့ဒီစိတ်ကူးယဉ်တာကတပိုင်းမြင်တာကဒါတော့သိရစိတ်ကူးယဉ်လို့မြင်ပြီဆိုတော့မျက်စိကကြားပြီဆိုတော့ဟောမြင်ရင်ဘယ်ကမြင်တော့ကြားရင်အဲ့တော့တခြားမနှောကနေမြင်လို့ရသလားနှလုံးသားနဲ့ကြည့်လို့တော့ဟမ်ကြည့်ရင်ဘယ်ကကြည့်မျက်စိရပဲကြည့်ရမယ်နောက်တော့အဲ့ဒါတွေအလိမ့်မခံနဲ့တော့ပေါ့ဗျာနော်ဟမ်ကိုနှလုံးသားနဲ့ကြည့်ပါလေဘာတွေလှုပ်ထားတာလဲမရှိဘူးလားနှလုံးသားနဲ့နားထောင်ကြည့်ပါတော့လေ
အနုပညာသမားဆိုတော့ဟိုဘာပဲပြောပြောထင်ကြီးအောင်ရှောက်လို့တာပဲသူများဆွဲအောင်ရှောက်လို့တာနှလုံးသားနဲ့ကြည့်လို့တော့ကြည့်ရင်ဘယ်ရပဲကြည့်ကျင်းတဲ့လားနှလုံးသားနဲ့နားထောင်လို့ရောနားထောင်ရင်ဘယ်ရတော့သူ့အာယုံနဲ့သူ့ ద్వార ာအပိုလျှောက်မလုံးနဲ့ရှင်းသလားအပိုလို့လို့ရသလားအာယုံလွဲလို့လဲద్వార ာလွဲလို့လဲကဲမျက်စိကငါစာဖတ်ချင်လို့ဟေးဟိုမှာဧည့်သည်လာရင်ပြောစမ်းနာကြည့်ထားလိုက်ငါကိုစားဟမ်လမ်းမပဲနားလဲထားလိုက်လေဗျာဟုတ်လားဟိုကငါတငယ်ချင်းလာရင်ပြောစမ်းကွာဟေးနာကြည့်ထားလိုက်ငါမျက်စိကမအားလို့ဟမ်ရမလားသူ့အာယုံနဲ့သူ့ ద్వార ာဒါကိုတို့ပြုပြင်ပြောင်းလဲလို့မရဘူးမြင်ရင်ပဲရတော့တန်သေးရမရှိပါနဲ့အိမ်နေရင်ပဲမြင်မြင်တရားထိုင်နေရင်ပဲမြင်မြင်မနှောကတော့မမြင်နိုင်တာအသေးချပါသူ့သဘောသူ့ဆောင်တာဒါအဖို့အလုံးမလုံဘူးလွဲမတဲ့အလုံးမလုံဘူးဓာတ်သဘာဝဟာသူ့အလုံးပဲသူ့လုံးသိတာပဲရတော့အဲကြံတာပဲရတော့အဲ့တော့သိလုံးကြံလုံးကိုရှုရင်ဘယ်မှာရှုမြင်တာရှုရင်ကြားတာရှုရင်ဒီနေရာမှာကျတော့မြင်တာပဲရမြင်တော့သိတော့အဲမြင်တာရှုမလားသိတာရှုမလားဟောဒီလိုဖြစ်သွားပြန်ပြီရှင်းသလားကြည့်လေဒါပါရောက်တော့ပြရားရောင်းဆိုတော့မျက်လုံးကပြောတာလားမနှောကပြောတာဒါဖြင့်မျက်လုံးကအပြာရှိမှလားမနှောကရှုမှလားဘာလို့အနည်းဆုံးက तू ရှင်းသလားဒါမှမဟုတ်စိတ်ကိုပိုင်အောင်ရှုရမယ်စိတ်အကြောင်းကောင်းကောင်းသိအောင်လုပ်ရအဲ့တော့ယေရှုရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့ဇကားတွေဟာအလौသမားများအတွက်ကတော့ဖြင့်အမြန်ဆုံးနဲ့အလွယ်ဆုံးနည်းကိုပေးထားတာသို့တော့ကောင်းစွာသဘောမပေါက်ရင်တော့လည်းပဲခยีပေါက်တင်တဲ့လောက်မပေါက်တမန်တရေထိုက်တတ်တယ်ဟမ်ကိုယ်ခင်ဗျားတို့ပြောထားတဲ့ဇကားတွေထဲမှာရှိပါတယ်ပညာလွန်ရင်ကွန်တက်တယ်ကိုပိုင်အသိဉာဏ်နဲ့မှတ်သားထားတဲ့သုတမယပညာလျော်ညီခြင်းမရှိရင်ကွန့်နေတာနဲ့အချိန်ကုန်ပါတယ်ဒီနဲ့သလားလက်တွေ့ခန္ဓာသဘောနဲ့တိုက်ဆိုင်ပြီးတော့ဉာဏ်ထဲမှာတကယ်သိထားတာမဟုတ်ရင်စိတ်ကူးယင်ပြီးရှောက်ကွန့်နေတယ်ကိုအကြိုက်ကိုရှည်တန်းတင်ရှင်းလားခုတရားနာရင်ယေရှုရှင်တို့အားလုံးကိုအကြိုက်ကိုရွှေစည်းကုံအပေါဝကလေးထားခဲ့။ဘုန်းကြီးပြောတဲ့အတိုင်းနားထောင်။အိမ်ရောက်မှခန္ဓာနဲ့ပြန်ရှင်ကြည့်။မကြိုက်မှစောရကလာတက်လေ။ရှင်းသလား။သဘောပါသလား။ဒါမှမဟုတ်ရိတ်သာတဲ့ရောက်လာရင်ဦးစင်ကပြောတယ်ခင်ဗျားတို့ပါလာတဲ့လွယ်အိတ်ကြီးတွေကျောင်းပေါဝချိန်ထားခဲ့။လွတ်တော့မပြစ်လိုက်နဲ့ကိစ္စမယူပြစ်မဲ့ဟာတွေလည်းမဟုတ်ဘူး။နော်။မှားလည်းပြစ်ဘူးခင်ဗျားတို့မှန်လည်းပြစ်ဘူးကုံသိမ်းထားမဲ့ဟာတွေ။ဘာလို့ဆိုကျွတ်ကျွတ်အိတ်တောင်သိမ်းတာဗျာ။ဖနတ်သေးကျိုးမရှိလဲသိမ့်တာပဲဟမ်ဘယ်တော့ပေါ်နေတဲ့ခကြီးမသွားစမ်းမတရံနောက်သိဝယ်စီးလိုက်ပြီးတာပဲမဟုတ်ဘူးဒါလေးကကောင်းတာသေးကျိုးပြန်တက်စီကောင်းတယ်ဟဲ့ဆိုတော့အဲ့ဒါတွေကဖုံတက်ပြီးတော့ရှင်းရကြွက်တိုက်ပြစ်ဟမ်ဆိုတော့ဒီလိုလူတွေဆိုတော့မပြစ်နဲ့ကိစ္စမယူအပေါက်ဝါချိန်ထားခဲ့ပြန်မှယူသွားရှင်းလားခုခင်ဗျားတို့အပေါက်ဝါချိန်မထားပဲဒီထက်ကိုအကြိုက်ပါလာရင်အဲ့ဒါပြဿနာတက်ပါရှင်းလားတရားအထုတ်တယ်ဆိုလဲဒါပဲရှေ့နှံကိုအဓိကနန်တရားစိတ်ပိုင်းကိုဆရာတော်ဖျားကြီးကဦးစားပေးဘာလို့ဦးစားပေးတာလို့ခင်ဗျားတို့ကျွတ်တို့ပုထုဇဉ်မှာရာရာချင်းရာတာမရှုနိုင်ရာမှန်သိပြီးမှရှုရနာနာချင်းနာတာကိုနာမှန်သိပြီးမှခံစားတယ်မခံစားဘူးကျေနပ်တယ်မကျေနပ်ဘူးသောမနတ္တဒေါမနတ္တနာမတည်းရင်ဒီလိုပေါ့တို့တော့နာမည်တက်ဖို့လိုရင်းမဟုတ်ဘူးတို့ကခန္ဓာရင်ခန္ဓာရာရှုမခန္ဓာရင်စိတ်မှာပေါ်တဲ့အတိုင်းပေါ်ရာပေါ်တဲ့အတိုင်းရှင်းလားအဲ့လိုရှုပါဆိုတော့ကဲနောက်ကရှုတဲ့စိတ်လာရင်ရှေ့စိတ်ကရှုမလားနာလိုက်တာဆိုပြီးဩနာမန်းသိတဲ့စိတ်ကလေးနောက်ကလာလိုက်ရှေ့ရစိတ်ကရှိတော့မှထင်နေ။ဩ။ဩဆိုနောက်ကနေကြည့်လိုက်ရင်ရှိတော့
ရှေးရစိတ်ကဘာလို့နောက်စိတ်လာရင်ရှေးစိတ်ပုံမှန်သိလို့လည်းနောက်စိတ်ကလာတာနော်အဲ့တော့ရှေးစိတ်ကပထမရှိနေတဲ့အချိန်ရားတယ်ဆိုတော့ရားမှန်းမသိရဘူးလားအဲ့ရားမှန်းသိတဲ့အချိန်မှာအဋ္ဌိပစ္စယေနပစ္စယောရားမှန်းသိတဲ့စိတ်ကလေးရှိသည်ဖြစ်၍ဘာလို့လဲကျေစုပြုနေရှိသည်ဖြစ်၍ကျေစုပြုနေလို့ရားမှန်းသိတယ်အဲ့တော့အဲ့ဒီရားမှန်းသိတဲ့စိတ်ကလေးရှိမရှိလို့နောက်ကညံလဲလာလိုက်ရောသူကမရှိတော့ဘူးဆိုတော့နတ္ထိပစ္စယေနပစ္စယောသူမရှိလို့သူပေါ်လာတာသူရှိနေရင်သူပေါ်လို့အတိတော့သူပေါ်လာပြီဆိုတော့ဒီကမရှိဘဲနဲ့ကျေစုပြုသွားတယ်ဆိုတော့သူ့မှာကြည်စရာအာယုံဖြစ်သွားတယ်မရှိတာကအာယုံသိတာကညံဒါသိတာကိုကသတိဝိရိယနဲ့ရှုနေလို့ညံလို့ပြောရတာတကယ်တော့သူလဲစိတ်ပဲရှင်းလားရှေ့စိတ်ကိုကျင်းနေသလားနောက်စိတ်မှာကျတော့သတိဝိရိယပညာပါနေတယ်ဒါမှမဟုတ်သူ့ကိုခေါ်လိုက်တယ်ညံဆင်ကျင်တဲ့ညံလေးပါနေတယ်ကျင်းနေသလားရှေ့ရပေါ်လိုက်တာလည်းပါပဲတော့စိတ်ပဲနောက်ကကြည့်တာလည်းစိတ်ပဲသို့တော့ရှေ့ရသတိဝိရိယပညာပါသလားရှေ့စိတ်ကတော့ဘလို့မှမပါနိုင်ဘူးမပါနိုင်ဘူးဆိုတာအဝိဇ္ဇာဖြစ်เสียသင်္ခါရဖြစ်เสียဝိညာဏဆိုတာပဋိသန္ဓေဝိညာဉ်တဖန်ပြန်၍ဆက်ဆက်စိတ်တိုင်းစိတ်တိုင်းဟာတဖန်ပြန်ပြီးရှေးစိတ်ကပြဲ့နောက်စိတ်အစားထိုးရှေးစိတ်ကအကြောင်းကျင်းတယ်လားအစားထိုးထိုးနေတာမဟုတ်နေလားအစားထိုးနေမူရင်းဟုတ်သလားမဟုတ်ဒါပေမဲ့အဲ့ဒီစိတ်ကဘယ်ပေါ်မှာပဲပေါ်တာလဲခန္ဓာပေါ်မှာပဲပေါ်တာ6ပေါက်လေး6ပေါက်လေးဒွါရဘယ်နှပေါက်လဲ6ပေါက်လုံးမှာပေါ်နိုင်တယ်နော်သို့တော့အရင်ကံပဲမှာတော့မနောမှာဒါလေးမြင်အောင်ကြည့်ပါမျက်စိမှာရှုလို့မရဘူးလားရတယ်ဒါပေမဲ့မျက်စိမိမှာလားမနောကြမှာမိမှာဒါခင်ဗျားတို့ကြိုးတို့ပုထုဇဉ်ဟုတ်ပြီနော်တမာရီမရင်ကျက်သေးတဲ့လူဟိုရင်ကျက်ပြီးသားသောတာပန်သက္ကရာကအနာဂံယဟနာရှုတာကြတော့မြင်စိတ်ဆိုလဲတိုက်ရိုက်ရှုခြင်းရှုလိုက်မယ်ကြားစိတ်ဆိုလဲတိုက်ရိုက်ရှုခြင်းရှုလိုက်မယ်အဲ့ဒါရှုခြင်းရှုလိုက်မယ်ဆိုတာသူတို့အပိုင်းဟမ်သောတာပန်သက္ကရာကအနာဂံဖြစ်မှာတော့ခင်ဗျားတို့ဘာသင်စရာလိုသေးတို့ဘာမှသင်စရာမလိုတော့ကိုယ်ပေါ်တဲ့အတိုင်းရှုအခုလောလောဆယ်မှာကျတော့ကျုပ်တို့ဝိုးရွားနဲ့လမ်းလျှောက်နေရတော့ဘယ်နင်းလို့နင်းရမှမသိဘူးတောင်မကင်မိဒီထဲမှာဆရာများရင်မြောက်သိကိုင်းလို့အောင်ပါရှင်းလားဟိုဆရာတစ်မျိုးပြောသွားလိုက်ဟုတ်တယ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 ်လိုက်သွားဒီဆရာတစ်မျိုးပြောဟိုးဟိုးဟမ်ခုလေဥသူမင်္ဂလာတခါလည်းပြောမယ်ကျုံနောက်လည်းမလိုက်ခဲနဲ့ကိုယ့်ဟာကိုဟိုမှာပြန်စီစစ်ကြည့်အောင်ကြိုက်မှယုံဟဲ့ဥသူမင်္ဂလာအာဓမ၆ခံခိုင်းသလားဆိုရင်၆ခံပဲဘသူမှကြုတ်ပြောတာကိုယုံလို့မပြောရှင်းတယ်နော်ကိုယ်တိုင်ပါလို့စီစစ်ကြည့်ပါအားထုတ်ကြည့်ပါရှင်းသလားလက်တွေ့တကယ်ခင်ဗျားတို့ကျွတ်တို့တကယ်ရင်ဆိုင်နေရတော့ဒီစိတ်နဲ့ရင်ဆိုင်နေတာပဲဒါဥသူမင်္ဂလာပြောတာပါကိုယ်တိုင်လုပ်ကြည့်ပါဦးရှင်းလားသို့တော့တဘာဝဓမ္မကတော့ညာလို့မရပါဘူးအာယုံကဓွာရတိုက်တယ်လားဓွာရကအာယုံတိုက်တယ်အဲ့ဒါမမေ့ပါနဲ့အာယုံဆိုတာဒီအထယ်ကြီးကိုပြောတာမဟုတ်ဘူးဟမ်အစင်အာယုံအတန်းအာယုံအာယုံစီသွားလာလားအာယုံကလာတိုက်တာလားဒီဒွါရနေဘယ်မှထွက်လို့မရဘူးเนาะအရကတို့ရှင်းသလားအဲ့ဒါတော့ဖះပြောတာပါဖះပြောတာဆိုပေမဲ့လေကိုယ့်ဟာကိုချင်းယုံပါခိုင်းတို့ကတော့ဖះဟောတဲ့အချိန်ပြောမှာပဲရှင်းသလားဒါဥသူမင်္ဂလာအယူဆမဟုတ်ဘူးဖះပြောထားတဲ့စကားအခန္ဓာအဘိဓမ္မာအသိဉာဏ်ထဲမှာဗာဝိဒါလေဟမ်အခန္ဓာအခန္ဓာလို့ဘာလို့ခေါ်တော့အာယုံကိုလက်ခံတဲ့သဘောမို့လို့အခန္ဓာအယကရူရဲ့အခန္ဓာပါဆိုမှတော့ဟင်လွယ်လွယ်လေးရဲ့ဟင်သဘောပါသလားကျေးဇူးရှင်ဆရာတော်ဥဒ္ဓမိတ်္တရာပြောသလိုပဲဟေးဧည့်သည်စိတ်လို့ဘာလို့ခေါ်တော့ဟာဧည့်သည်မို့လို့ဧည့်သည်စိတ်ခေါ်တာပေါ့ဟင်ခဏလာပြီးတော့ပြန်လာဥဒုမင်္ဂလာလေဒီနေရာမှာအိမ်သေးလားဧည့်သေးလားဧည့်သေးဧည့်သေးလို့ရိုက်ခံမှာပေါ့နော်ဟ
ဟမ်ဒါဗိမာန်ကြီးအများအတွက်လူသားသူမင်္ဂလာအပိုင်သိမ့်လို့ရမလားမရဘူးဒါပြန်ဒီနေရာမှာပါတော့ဧည့်သည်ဆိုလာပြီးရင်ဟမ်မနေ့ပြန်ပြီးရင်တက်တာပါပဲဟမ်ရှင်းသလားအိမ်သည်လို့ဘာလို့ခေါ်တော့အဲအမြဲနေလို့အမလေးဓာရီကြတော့သင်ထားဘူးလေသူတို့မှတ်ထားတယ်ဟမ်အခန္ဓာလို့ဘာလို့ခေါ်တော့အာယုံကိုလက်ခံတဲ့သဘောမှုရှင်းနေတာပဲဗျာလက်ခံတာမဟုတ်လို့အခန္ဓာအတိုက်တလို့ဘောလို့ခေါ်တော့ဟမ်သေဒွါရစီကိုသွားပြီးတော့တိုက်လို့အတိုက်တာဒါဖြင့်ရှင်းနေတာပဲဒါနားထောင်ကြည့်ရင်ကိုအာယုံကဘယ်လာတိုက်ဒွါရကိုလာတိုက်တယ်ဒါဖြင့်အာယုံကအတိုက်တတိုက်တတ်တဲ့သဘောရှိလို့အတိုက်တာလက်ခံတဲ့သဘောမို့လို့အခန္ဓာနှခုတိုက်မှပေါ်တာမို့လို့အပွင့်ဟမ်မိကျစ်ဆန်နဲ့မိကျစ်နဲ့ချစ်လိုက်တော့ဘာဖြစ်တော့ဘယ်နှတောက်တော့ဘယ်နှတောက်တော့ပို့လိုက်တဲ့နေရာတောက်တာဟိုမှာပါလာတော့မကြည့်နဲ့ဟမ်သဘောပါသလားဒီဘက်ကအခန်းရန်ကတောက်တာလားချစ်တဲ့ရန်ကတောက်တာလားရှင်းသလားမိဘယ်နှဖြစ်တော့ပို့လိုက်တဲ့နေရာဖြစ်တာအခုလဲခင်ဗျားတို့စိတ်ဘယ်နှပေါ်တော့တိုက်တဲ့နေရာပေါ်တာကျေနပ်သလားဘယ်နေရာပေါ်တော့တိုက်တဲ့နေရာပေါ်တာကိုပေါ်ခြင်းတဲ့နေရာပေါ်လို့ရသလားကိုဖြစ်ရှင်တာဖြစ်တာလားအာယုံတော်ရတိုက်ရင်ဖြစ်တယ်မတိုက်ရင်ဘယ်နှဖြစ်တော့တော်တော်တော့ကောင်းလားတိုက်တာဆိုတော့ဟိုလမ်းစုံပြောတာမဟုတ်ဘူးတွာရမှာနော်အာယုံကဘယ်မှာလာတိုက်တာမျက်လုံးမှာတိုက်ရင်မျက်လုံးမှာဖြစ်မယ်နားမှာတိုက်ရင်အဲ့တော့အဲ့ဒီနှစ်ခုတိုက်နိုင်တဲ့နေရာဒါမို့စိတ်ပေါ်တဲ့ဌာနဒီပြင်ဘယ်နာပေါ်နိုင်သေးတို့ယုံသလားယုံရင်ရှုအောင်မှာဘယ်နှနေရာ6နေရာမှာကျတဲ့5ပေါက်ပိတ်ထားလိုက်တဲ့ရှင်းလားဒီတပေါက်စောင့်ဖမ်းနေပြီးနေဘဲမှခြေစုံကောင်းဆုံးမကြည့်နဲ့ဒီနာသာကြီးနေဒီမှာအကုန်လာမှာဘဲကသတင်းပို့ဖို့ဒီပို့မှာပဋ္ဌာန်းဒေသနာတော်ကြီးရွတ်ကြည့်ခင်ဗျားတို့ရွတ်တော့ရွတ်နေတာပဲသဗ္ဗေဓမ္မာမနောဝိညာဏဓာတုယသဗ္ဗေဓမ္မာမနောဝိညာဏဓာတုယအဲ့ဒါအလကားမဟုတ်ဘူးပေါ်ခြင်းနဲ့ဓမ္မပေါ်မနောဝိညာဏဓာတ်နဲ့တိုက်တယ်ပြောတာရှင်းလားရွတ်တော့ရွတ်နေတာဘာမှမသိဘူးဟမ်သဗ္ဗေဓမ္မာမနောဝိညာဏဓာတုယတံသံပယုတ်တကားသဓမ္မနာမေသံပယုတ်တရောလျှောက်ရွတ်နေတာကိုသိသလားဆိုလို့လည်းမသိဘူးဟမ်သဗ္ဗေဓမ္မာအလုံးစုံသောပေါ်နေတဲ့အာယုံတော်တာအဲ့ဒီသဘောတွေကမနောဝိညာဏဓာတုယမနောဝိညာဏဓာတ်နဲ့တံသံပယုတ်တကားသံပယုတ်တရှင်ပြီးတော့ဟမ်မြင်တာဘယ်ကမြင်တော့သိပြီရေဆိုတော့တဆင်းစီသွားနေတာမဟုတ်ဘူးမြင်ပြီဆိုရင်သိပြီကြားပြီဆိုရင်သိပြီအနန္တရပစ္စေယနာပစ္စယောအချားမရှိဘူးရှင်းလားအဲ့ဒါကြောင့်ဘယ်နာအပေါ်လိုက်မှမသိတာရှင်းရသလားမြင်စိတ်သက်သက်ဘယ်ကပေါ်မြင်စိတ်ဗျာမြင်စိတ်ဘယ်မှာပေါ်အေးဘယ်မှာပေါ်လို့မရဘူးမြင်စိတ်ဆိုတာပြက်လုံးမှာပေါ်တာသိတာကကြားစိတ်ဗျာကြားစိတ်ကျေးဇူးရှင်တို့အသံပြက်လာတာကျုပ်ကလည်းမအော်ရရင်သိတ်ကစိတ်ကဂျေနတ်တာမဟုတ်ဘူးနော်ခင်ဗျားတို့အစင်မပြေလို့အော်လိုက်တိုင်းနောက်နေ့အသံမထွက်ပဲဖြစ်သွားမယ်ဟမ်သဘောပါလားဦးစင်လာရင်တတ်စေချင်တာလာတဲ့လူအကုန်တတ်စေချင်တာခုဦးစင်ဖြစ်ချင်တာကိုမဲဆွယ်နေတာလားအမှန်မြင်အောင်ပြနေတာတစ္ဆာဆိုပြီးပြောပါတယ်နော်အာရမမဲဆွယ်နေတာဘာမို့ကဝိပဿနာလည်းမဟုတ်ဘူးဘယ်သူခေါ်တာရှင်းလားကျေးဇူးရှင်မဟုတ်ဆရာတော်ဖျားကြီးအာဘော်တွေပြောနေတာလားမဟုတ်ပါဘူးမဟုတ်ပါဘူးသူ့အာဘော်ဟာဘု து အာဘော်ပဲလေဘုရားရှင်ကြီးရဲ့ဆုံးမတဲ့အတိုင်းတဆင့်ပြန်ပြီးဆုံးမသွားဦးစင်းတို့ကနောက်တဆင့်ခံပြီးဆုံးမသူ့အချိန်နဲ့သူတွေ့ရမှာဘူးဗျအခုငါတို့ကမဟုတ်ဆရာတော်ဖျားကြီးဖူးကျင်ပါသေးတယ်ဆိုလို့ဓာတ်ပုံဖူးရမှာပဲဟုတ်လားဓာတ်ပုံဆိုတာအစင်းစင်ကူးလာပြီဘယ်နှခါကူးလာမှမသိဘူးဒါရုပ်ထုပဲဟမ်သဘောပါသလားဒီဓာတ်ပုံဒါရုပ်ထုရိုက်ထားတာဒါရှင်းလားအဲ့တော့
တကယ်နားလည်ထားရမှာငါတို့တကယ်သိရမှာသူတို့ဆုံးမထားတဲ့အဆုံးမအဆုံးမယင်တဲ့ကိမ့်မှတန်ဖိုးကိုသိတာကျေနပ်သလားအဲ့တော့အားလုံးသဘောပေါက်ထားရမှာအရှိနဲ့အတိနဲ့ကဲ့အောင်လို့ကျေနပ်ပြီလားဘာလဲလဲအဲ့ဒီမှာစောင့်စည်းခြင်းဖြင့်ထိန်ရမယ်ဆိုတာဒွါရ6ပေါက်အလိုကိုမလိုက်နဲ့တဲ့ကျေနပ်သလားသူကတော့တောင်းနေမှာဗျာတရောင်းစား6ယောက်ဟမ်ခဲတို့ခန္ဓာမှာဘာရှိတော့တရောင်းစား6ယောက်ဆိုလဲသူပဲတင်းချိုင်ကုန်6ခုဆိုလဲဒါပဲမျက်စိနဲ့ဆင်းတဲ့တိုက်ဘာစိတ်ပေါ့မင်းစိတ်ဟိဆိုခန္ဓာဘယ်နှပါအဲခန္ဓာ5ပါးဘယ်မှာပေါ့မျက်စိမှာပေါ်ပြီမျက်စိမှာဒီနားမွေးပြီဒါတော့တင်းချိုင်ကုန်6ခုဒီလိုပြောလဲရသမုတ်တရား6စင်းနဲ့ဘလောက်ဖြည်းဖြည်းမပြည့်ဘူးဟုတ်ကဲ့လားသမုဒ္ဒရာ6ဆင်းဆိုရတာပဲဓမ္မယာကြီး6ယောက်ဖယ်စံဖယ်စံဖယ်စံငါကြည့်သမယ်ဟမ်မမြင်နိုင်တာဘူးနောက်ကအရက်ပုတ်နေတဲ့ဂျားတွေကဇွတ်တိုးပြီးကြည့်ချင်သေးတာငါကြည့်ချင်တာဓမ္မယာဓမ္မယာရှင်းသလားငါမြင်ရမှဆိုတာမရှိဘူးလားအဲ့တော့ဓမ္မယာကြီး6ယောက်ခင်ဗျားတို့ခန္ဓာမှာဂုံဘုတ်တွေဂုံဘုတ်တွေသဘောပါသလားဟဲ့ဒါဖြင့်ဒါဟိုသူအလိုလိုက်နေလို့တော့ဘယ်တော့မှပြီးတယ်လို့မရှိဘူးအလုံးမလိုက်တော့တဲ့နေ့နားမှာပဲဟုတ်ကဲ့များတို့နားကုန်မနားဘူးလို့မကြီးဘူးလားဝဲမနားတာသဘာဝလားအလိုလိုက်နေလို့လားအဲ့တော့ကိုအကြိုက်နဲ့မကြိုက်နဲ့အရှိကိုရှိတိုင်းသိအောင်လို့ရှင်းသလားဒါဖြင့်မြင်ရင်ပဲလေငဲမျက်စိရဆိုတာဒီအထယ်ကြီးပြောတာမြင်တတ်တဲ့သဘောပြောတာအဲ့တော့မြင်တတ်တဲ့သဘောကမြင်တယ်ကြားတတ်တဲ့သဘောကနားတတ်တဲ့သဘောကစားတတ်တဲ့သဘောကထိတွေ့တတ်တဲ့သဘောကကြံတွေးရတဲ့သဘောကသူ့အလုံးမြင်ရင်ဘာကိုမြင်တာလဲ။ဩမြင်ရင်သားတွေသမီးတွေပစ္စည်းဥစ္စာတွေလားအစင်းမလား။ဘာစိတ်ပေါ်မြင်စိတ်ကလေးဘယ်မှာပေါ်မျက်လုံးမှာပေါ်ပြီးရင်မျက်လုံးမှာပဲပြတ်တယ်တွေးစိတ်ဘယ်မှာပေါ်မနှောမှာပေါ်ပြီးရင်ကဲသူ့နေရာပေါ်တဲ့နေရာမှာပဲပြတ်တယ်ဆိုတော့ပေါ်ရာရှုပေါ်တဲ့အတိုင်းရှုနေရာလည်းမရွှေ့လိုက်နဲ့ပုံသဏ္ဍာန်လည်းမပြောင်းလိုက်နဲ့ပြောင်းရင်ပြောင်းတာလိုက်ရှုနေရရှင်းသလားပထမယာမန်းသိတယ်ယာမန်းသိရကနေအာမဖြစ်တော့ကုတ်မထင်းနဲ့ဟာကုတ်မဆိုကုတ်လို့မဖြစ်သေးပါဘူးငါတရားထိုင်နေဘုန်းကြီးကလည်းကြည်နေတာဆိုဘယ်နေရာရှုမလို့ကဲဟမ်နောက်ဆုံးပေါ်တဲ့စိတ်မဖြစ်သေးပါဘူးဘုန်းကြီးကလည်းကြည်နေတာဆိုတဲ့စိတ်ကိုဟမ်အနည်းဆုံးစိတ်ကိုရှုရှင်းမလားဟိုးပြီးခဲ့ပြီးသားတွေလွမ်းနေမလားဟောတော့ငါလည်းဖြစ်ဖြစ်ရှိပါဆိုရတာနဲ့အခုတော်တော်ကြီးစိတ်ကူးရင်လာပြီဟိုရတာပြန်ကောက်မရပါဘူးအေးအဲ့လိုမဟုတ်ဘူးခုပေါ်တဲ့စိတ်ကိုရှုအနည်းဆုံးစိတ်ကိုရှုဒါအဲ့ဝိပဿနာပဲရှင်းရကလားရှုလိုက်ရှိတာဒီမလားမရှိအဲ့တော့ဒီတော့တော့ဒီတော့ပြန်ပြန်လာတော့စိတ်ပေါ်စိတ်ရှိပါဦးလို့အဲ့ဒါကျေးဇူးရှင်ကိုဆရာတော်ကြီးကပြည့်ရဲ့ရှင်ပေါ်တို့ချက်ပါလာပြပါချစ်လို့ကြည့်ရမလို့အော်မလင်းနိုင်ဝေဘေဘွာရာเองไงโคตรโดมาတော့ပြပြလို့ပြီးတော့အဲ့အားကြောင့်အိုကေသွားလို့ငါတော့ဖိုးရောက်သွားမယ်ရှင်းလားအဲ့တော့ဘယ်အာယုနာဖြစ်ဖြစ်အသက်တာသိတယ်သိတာကနောက်ခါမှလာတာကသစ္စာဒီသစ္စာကြီးတယ်ကြည့်ကြည့်တန်တဲ့ဘောကျွေးရတဲ့ဒီကြက်